အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီတစ်ပတ်ကကျွန်တော်တို့ England Premier League ပွဲစဉ်တွေရောဥရောပထိပ်တန်း League ပွဲစဉ်တွေကစားဖို့မရှိပဲနိုင်ငံတကာပွဲစဉ်တွေနဲ့ဥရောပမှာဆိုရင်တော့ Nation League ပွဲစဉ်တွေကစားဖို့ရှိပါတယ်နိုင်ငံတကာလက်ရွေးစင်ကိုတွားကြတဲ့ကစားသမားတွေများစွာရှိကြသလိုတချို့ကလည်းလက်ရွေးစင်အသင်းမှာမရွေးချယ်ခံရလို့ပုံမှန်တိုင်းအသင်းနဲ့လေ့ကျင့်ခန်းရှင်းတဲ့ကစားသမားတွေလည်းရှိကြပါတယ်စပိန်လာလီဂါဘက်မှာဘာဆိုနာအသင်းကဥက္ကဋ္ဌဘာတိုမေယူဘိုကိုအယုံကြည်မရှိတဲ့မဲဆန္ဒပေးမှုတင်သွင်းမှုတွေပြုလုပ်တဲ့အခါမှာစုစုပေါင်းမဲရည်အတွက် 66.6 ရာခိုင်နှုန်းရသွားတယ်သူတို့လိုအပ်တဲ့မဲရည်တက်ဖြစ်တဲ့ 16521 မဲရရှိသွားတဲ့အတွက်ဘာဆိုနာအသင်းဖို့ဖွဲ့ကလက်ရှိဥက္ကဋ္ဌဖြစ်တဲ့ဘာတိုမေယူကိုဖိအားပေးပြီးတော့နှုတ်ထွက်ခိုင်းတာပဲဖြစ်ဖြစ်နောက်ဘိုးအဖွဲ့စီဝေးပြုလုပ်ပြီးတော့သူကိုယ်တိုင်နှုတ်ထွက်တာပဲဖြစ်ဖြစ်ဘိုးအဖွဲ့ကဆုံးဖြတ်ချက်ချပြီးနှုတ်ထွက်တာပဲဖြစ်ဖြစ်ပြုလုပ်ပေးဖို့အခွင့်အရေးရရှိသွားပါပြီဆိုတော့ဥက္ကဋ္ဌဘာတိုမေယူနေနဲ့2021ခုနှစ်မတ်လမှာသူ့ရဲ့တက်တန်းကုန်ဆုံးမှာဖြစ်ပေမဲ့မထင်မှတ်ပဲအဲ့မတိုင်မှာတွေယာသူကနေနှုတ်ထွက်သွားရဖို့ရှိပါတယ်ပေါ်တူဂီတို့နယ်သာလန်တို့ဘက်မှာဆိုရင်ကစားသမားတွေကိုအငှားတွေနဲ့တောက်လျှောက်ခုန်နေတဲ့အခါဘာကြောင့်အပြောင်းရွှေ့တွေဖြစ်လဲဆိုတော့အဓိကလက်ရှိဥရောပဘောလုံးလောကထဲမှာအလွတ်ပြောင်းရွှေ့ကြီးအသင်းလက်မှတ်ဖြစ်နေတဲ့ကစားသမားတွေဟာလက်ရှိချိန်ဒီပရီးမီယာလိတို့လာလီဂါတို့စီးရီးတို့ကိုပြောင်းလို့ရနေတော့ဒါကြောင့်အသင်းလက်မှတ်ဖြစ်နေတဲ့ကစားသမားတွေအချို့ရှိတယ်အဲ့ကစားသမားတွေဟာကိုကလပ်အသင်းကလည်းခေါ်နိုင်တယ်လို့ထိတ်တန်းဥရောပကလပ်အသင်းတစ်သင်းကသာကားလန်းလာခဲ့ရင်ပြောင်းလို့ရနိုင်တယ်ဒီထဲမှာကျွန်တော်တို့ပရီးမီယာလိမှာပဲကြည့်လို့ရှိရင်လီဗာပူးတိုက်စစ်မှုဟောင်းဒန်နီယယ်စတာရစ်လီဗာပူးရဲ့နောက်ခံလူအောင်နေသန်ကလိုက်ပေါ့ဗျာပြီးတော့မှဒန်နီဝဲဘာတို့ဂျက်ဝဲရှာယာတို့အရင်က AC မီလန်နဲ့ဘရာဇီးလေဝစ်စင်ကစားမဟောင်းပါတိုလည်းရှိတယ်နျူကာဆယ်မှာကစားခဲ့ဘူးလို့ PSG တို့ပြင်သစ် Rams တို့မှာလည်းကစားဖို့တဲ့ဘန်အာဖာတို့နောက် Manchester United ရဲ့အသင်းကောင်းဆောင်ဟောင်းအန်တိုနီယိုဗလင်စီယာရှင်ဂျီခါကာဝါနဲ့အာဆနယ်တိုက်စစ်မှုဟောင်းယာယာဆန်နိုဂူပေါ့ကစားသမားတွေအများကြီးရှိတဲ့အထက်မှာဒါကျွန်တော်တချို့ကစားသမားတွေကိုပဲ pick လုပ်ပြီးပြောတာကိုကလပ်တွေနာရရောတခြားကလပ်တွေကရောဒီလိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တဲ့ကစားသမားတွေကိုခေါ်နိုင်တဲ့မာရီယိုဂိုဇယ်ကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရှိနေတဲ့အချိန်သူကအခုလောလောဆယ်မှာဒီ BSV ကိုပြောင်းရွှေ့သွားပြီဒါကြောင့်ဒီကစားသမားတွေကိုအလွတ်ပြောင်းရွှေ့ခြင်းဖြစ်တဲ့အတွက်ကြောင့်ဈေးကွက်ပိတ်သွားသည့်တိုင်အောင်ထပ်မံခေါ်ယူလို့ရသေးတယ်ဆိုတာကိုပြောပြတာပါဒါအပြင်ဘာဆိုနာအသင်းဘက်ကိုကြည့်ရင်သူတို့ရဲ့တောင်ပန်ကစားသမားဥစမာနီဒန်ဘေလီကမန်ချက်စတာယူနိုက်တက်ကိုပြောင်းရွှေ့ဖို့အားလုံးစီစဉ်ထားပြီးတော့မှပြက်ပြယ်သွားခဲ့တဲ့အကြောင်းကိုကျွန်တော်တို့တွေ့ခဲ့ပြီးပါပြီအခုလောလောဆယ်မှာ United ဘက်ကသူ့ကိုခေါ်ဖို့မခေါ်ဖို့ကမသေးကြတော့တဲ့အချိန်မှာတစ်ဖက်မှာရှိတဲ့ CDA ကလပ်ဖြစ်တဲ့ Juventus အသင်းကဒီကစားသမားကိုဆက်ပြီးတော့ဆွေးနွေးမှုတွေပြုလုပ်နေတယ်သူတို့ဘက်ကregular contact ပေါ့ဗျာကစားသမားနဲ့အဆက်အသွယ်ပြုလုပ်ပြီးတော့စောင်းရာသီပဲဖြစ်ဖြစ်နောက်ရာသီမှာပြန်လဲခေါ်နိုင်ဖို့ကြိုးပမ်းနေတယ်ဒါပေမဲ့ခက်တာကဒီကစားသမားကစာချုပ်တက်တန်း2022ခုနှစ်တည်းပဲကျန်တယ်ပြီးခဲ့တဲ့3ရာသီမှာသူဘာဆိုနာအသင်းမှာကစားတာ3ရာသီအပြည့်အုံမှာ85ပွဲပဲရှိတယ်သူဟာတော်တော်ကိုနဲတဲ့အခါမှာကလပ်သင်းတွေဘက်ကသူ့ကို investment လုပ်ဖို့တော်တော်လေးကိုစဉ်းစားနေရတဲ့အနေထားပါနောက်လာလီဂါရဲ့ထိပ်သီးကလပ်ဖြစ်တဲ့ Real Madrid အသင်းကတော့သင်းကောင်းဆောင်နောက်ခံလူဆာဂျီယိုရာမို့စ်ကိုတက်တန်းတိုးဖို့လုပ်ပြီး2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့သူ့ကို Real Madrid ပြည်သက်တွေကတော့သူတို့ရဲ့အသင်းကောင်းဆောင်ကြီးကိုရေရှည်အသင်းမှာဆက်နေဖို့အလိုရှိပေမဲ့လက်ရှိအသင်းဥက္ကဋ္ဌဖြစ်တဲ့ Florentino Perez ကတော့ Sergio Ramos ကိုကာလရှည်တိုးဖို့ထက်တနေ့နဲ့တနေ့တက်တန်းတိုးသွားဖို့ကစီစဉ်တယ်ဆိုတာက performance ကောင်းတယ်အခြေအနေကောင်းတယ်ကြက်ခိုင်မှုအပြည့်အဝရှင်နောက်ထပ် extension တိုးတဲ့ rolling contract ပုံစံမျိုးသူကလုပ်ချင်တယ် Ramos ကကာလရှည်လုပ်ချင်တယ်ဒါပေမဲ့ Perez ကတော့သူ့ကိုတနေ့ချင်းစီတက်တန်းတိုးမယ်ဆိုတဲ့ပုံစံမျိုးကိုပဲသူတို့လုပ်ဖို့ကြိုးစားထားပါတယ်တစ်ချိန်တည်းမှာအခု Manchester United ကပူပူနွေးနွေးကျော်နံပါတ်9ဝစ်စင်မဲ့တိုက်စစ်မှုကြီး Anderson Cavani က Uruguay နဲ့အတူလေရွေးစင်ပွဲလဲတွားကစားဖို့ရှိတယ်ဒါအပြင်သူ့အနေနဲ့ United မှာပွဲစဉ်တွေကိုသူချက်ချင်းစလို့မရသေးဘူး delay ဖြစ်ဖို့ရှိတယ်အဓိကသူဟာ Paris Saint-Germain ကထွက်သွားပြီးတဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရကြတဲ့ကနေဒီဘောလုံးသမားတယောက်မှရှိတဲ့လေ့ကျင့်တဲ့ဒီ training တွေမရှိဘူးဘာမှ activity မရှိတဲ့အခါမှာသူကလုံးလုံးကြီးကစားသမားတယောက်ပုံစံမဟုတ်ပဲတာမန်လူတယောက်လိုပုံစံဖြစ်နေတယ်အဲ့အတွက်ကြောင့် Manchester United ကိုရောက်လာရင်တော့ချက်ချင်းကန်လို့မရသေးဘူး quarantine နေနဲ့ isolate 14ရက်ဝင်ရအောင်မယ်အဲ့14ရက်ပြီးမှကစားသမားတွေရဲ့ပုံမှန် training တွေ fit ဖြစ်တဲ့ဟာတွေပြုလုပ်ပြီးတော့မှ United မှာပြန်ပြီးကစားခွင့်ရမှာဖြစ်တဲ့အတွက်ကြောင့်လာမယ့်တစ်ပတ် Newcastle နဲ့ပွဲစဉ်လဲသူလွဲချော်ဖို့ရှိတယ်
ဒါအပြင်ကန်ဆိုရင်အော်တိုဘာအတွင်းမှာပဲကစားမဲ့ Paris Saint-Germain နဲ့ PSG ပွဲပေါ်အော်တိုဘာ19ရက်နေ့မှာကံမဲ့ပွဲကိုပါလွှဲချိုဖို့ရှိတယ်ဆိုတော့ Anthony Martial မပါတဲ့တိုက်စစ်ပိုင်းမှာ Newcastle နဲ့ပွဲမှာဒီ Marcus Rashford ကိုပဲအထောင်ထားကစားရပွဲရှိတယ်။ပြောင်းရွှေ့ဈေးကွက်နောက်ဆုံးနေ့မှာ Manchester United အသင်းမှာနီးပြအပြောင်းလဲဖြစ် Solskjaer ရဲ့နေရာမှာ Mauricio Pochettino နဲ့အစားထိုးမယ်ဆိုပြီးသတင်းတွေထွက်ခဲ့တဲ့အပေါ် Pochettino ဘက်ကညှင်းဆိုထားခြင်းမရှိဘဲနဲ့သူ့အနေနဲ့ United ရဲ့နီးပြယာတုကိုစိတ်ဝင်စားတယ်လို့တော့သူ့ရဲ့နီးစပ်ရာအတိုင်းဝိုင်းတွေမှာဖော်ပြထားတယ်။ Pochettino ကလက်ရှိမှာ Tottenham Hotspur ကထုတ်ခံခဲ့ပြီးကလောက်ခလစာအပြည့်နဲ့ Spa အသင်းကပေးတဲ့လစာကိုယူပြီးသူကအေးအေးဆေးနေတဲ့အချိန်မှာ Manchester United ကသာသူ့ကိုတကယ်လိုချင်ရင်သူတို့အနေနဲ့တကယ်သာကမ်းလှမ်းခဲ့မယ် Solskjaer နေရာမှာအစားထိုးမယ်ဆိုသူ့အနေနဲ့ United ရဲ့နီးပြယာတုကိုစိတ်ဝင်စားတယ်ဆိုပြီးတော့ဖော်ပြထားတာပါ United ကအခုနွေရာသီအပြောင်းရွှေ့မှာခေါ်ထားတဲ့လူငယ်ကစားမလေး Pellistri က Uruguay ကစားမလေးကို Solskjaer ကအသက်18နှစ်ပဲရှိတဲ့သူ့ကိုချက်ချင်းစီနီယာအသင်းမှာသုံးဖို့ရှိနေတယ်လက်ရှိနေထားရသူတို့အနေနဲ့ဒီကစားမလေးရဲ့အခြေအနေကိုကြည့်ပြီးတော့ Solskjaer ကစီနီယာအသင်းမှာပဲသုံးမဲ့အခြေအနေမျိုးကိုစောင့်ကြည့်နေပါတယ် Arsenal အသင်းက Thomas Partey ပေါ်ဂါနာကွင်းလယ်ကစားမတယောက်ကိုခေါ်လိုက်တဲ့အခါမှာ45တန်းပေးရတဲ့အခါမှာတချို့မီဒီယာတွေမှာတော့ Arsenal ဟာ Thomas Partey ရဲ့အပြောင်းရွှေ့မှာစုစုပေါင်းကိုကြားစီတူတယ်ကတန်း130တိရှိတယ်လို့ပြောထားတယ်ပြောချင်တာက Thomas Partey ကို45တန်းနဲ့ပေးရတယ်သူ့ကိုလောက်ခလာစာတစ်ပတ်ကို2,600,000ပေးရတယ်400တီစာချုပ်ချုပ်ပြီးတော့အပိုတစ်နှစ်ထပ်တိုးလို့ရမယ်9နှစ်စာချုပ်အတွက်ရောသူ့ရဲ့လောက်ခလာစာရဲ့ commission 10% bonus အနေနဲ့စာချုပ်ချုပ်ဆိုကြီးရဲ့2.5ရာခိုင်နှုန်းအပေါအဝင်အားလုံးပေါင်းတဲ့ခါမှာ Arsenal ဟာ Thomas Partey ကိုခေါ်တဲ့အပြောင်းရွှေ့တစ်ခုထဲမှာ contract ပြီးတဲ့အထိကိုတန်း130ကုန်မယ်ဆိုပြီးဖော်ပြထားတာပါဂါနာကစားမတွေထဲမှာတော့ Premier League ကိုရောက်လာတဲ့ဈေးကြီးဆုံးကစားမပါ Partey က45တန်းနဲ့အထိပ်ဆုံးမှာရှိပြီးတော့သူ့ရဲ့အောက်မှာ Michael Essien က24Rahman ဆိုတဲ့ကစားမတယောက်ရှိတယ်အဲ့တုန်းက Osberg ကနေ Chelsea ကခေါ်ခဲ့တာဒါအပြင်ဒီတော့မှ Andre Ayew တို့ပြီးတော့မှ Asamoah Gyan တို့ဘာတို့ကလည်းဒီ record breaking ကစားရင်းထဲမှာပါပါတယ်ဒါအပြင် Arsenal အသင်းဟာစိတ်အတီးရန်ကိုအငှားချဖို့ပြက်ပြက်သွားတဲ့လူငယ်ကစားမလေး William Saliba ကိုအငှားချခြင်းချလို့ရတဲ့အခွင့်အရေးရှိသေးတယ်အဲ့ဒါက Premier League ကလပ်တွေမှာမဟုတ်ပဲ Championship ကလပ်တွေကိုသူတို့အငှားချလို့ရတယ်အောက်တိုဘာ16ရက်နေ့မှာနောက်ဆုံးကြိုက်တဲ့ကလပ်ကိုအငှားချလို့ရတဲ့အခါမှာ Championship ကလပ်တွေကိုသူတို့စဉ်းစားနေတယ် Watfordတောင်ပန်ကစားမ Ismail Maila Sarr ကတော့အခု Manchester United ကခေါ်မှာမဟုတ်ဘူးဆိုပြီးတော့ Old Trafford ကအတည်ပြုထားသလိုကစားမကိုယ်တိုင်လည်းအပြောင်းရွှေ့ပြတ်သွားပြီလို့ဆိုထားတယ်ဆိုတော့ဒီ Maila Sarr ရဲ့အပြောင်းရွှေ့လည်းပြတ်သွားပါပြီ Now Steven Gerrard ကအခုလောလောဆယ်မှာ West Ham ကနေထွက်ခွာခွင့်ပေးပြီးစာချုပ်ဖြတ်သိမ်းလိုက်တဲ့ Arsenal ရဲ့ကွင်းလယ်ကစားမဟောင်း Jack Wilshere ကိုခေါ်ဖို့လုပ်နေတယ် Ranger ရဲ့နီးပြ Steven Gerrard ကတကယ်အတွေ့အကြုံရှိတဲ့ကစားမတယောက်ဖြစ်တဲ့ Wilshere ပေါ့တကယ်တော့ Wilshere က28နှစ်ပဲရှိသေးတယ် injury တွေခဏခဏဖြစ်တဲ့အတွက်ကြောင့်အသင်းလက်မှတ်ဖြစ်နေတဲ့အချိန် Ranger အသင်းကသူ့ကိုခေါ်ခြင်းတဲ့အတွက်စပြီးတော့ကမ်းလှမ်းမှုတစ်ခုပြုလုပ်ထားပြီးတော့သူ့ရဲ့ကြန့်ခိုင်မှုပေါ်မူတည်ပြီး Gerrard ကသူ့ကိုစာချုပ်ချုပ်ဆိုပွဲရှိတယ် Chelsea ဘက်ကလည်းအခုလောဆယ်ကဂိုးသမားဒီ Kepa Arrizabalaga ကကျွန်တော်အနေနဲ့လက်ရှိဂိုးသမား Mendy ရဲ့ backup အဖြစ်ကစားဖို့ရှိနေတာမဟုတ်ကြောင်းနဲ့သူဟာနံပါတ်1နေရာကိုတေချာပေါက်ပြန်ယူမှာဖြစ်ကြောင်းစပိန်လေဝေးစဉ်အသင်းမှာလည်း David De Gea နဲ့အပြိုင်ဖြစ်နေတဲ့အချိန်သူဟာနံပါတ်1နေရာကို Chelsea အသင်းတက်မှာရောလေဝေးစဉ်သမားမှာနံပါတ်1နေရာရဖို့သူစူးစမ်းသွားမယ်လို့သူပြောထားတယ် Chelsea ပြည်သက်တွေကိုခါတိုင်းတက်ပူကောင်းတဲ့ performance လို့သူပါဝင်ကစားခွင့်ရတဲ့အချိန်မှာအကောင်းဆုံးစူးစမ်းမယ်လို့ပြောထားပါတယ်ဂျာမနီလေဝေးစဉ်နီးပြဒီယာဂင်လိုကတော့ဘာပြောလဲဆိုတော့ရူဒီကာအနေနဲ့ Chelsea အသင်းမှာဆက်ရှိနေရင်ပုံမှန်ကစားခွင့်မရနိုင်တဲ့အတွက်ယူရို2020ပြိုင်ပွဲကိုပါဝင်ခွင့်ရကျင်နေဆိုရင်တော့ Chelsea ကနေထွက်ရမယ်လို့ပြောထားပါတယ်ဇန်နဝါရီကာလမှာရူဒီကာအနေနဲ့အသင်းကထွက်ပြီးတော့အသင်းတစ်သင်းပြောင်းပြီးပုံမှန်ကစားခွင့်ရမှသာဂျာမန်လေဝေးစဉ်မှာပေါင်ခွင့်ရမယ်ဆိုပြီးတော့ယာဂင်လိုကသတိပေးခဲ့တာပါတစ်ဖက်မှာလည်း Manchester City မှာဒါဗစ်ဆီလ်ဗာထွက်သွားတဲ့အချိန်သူ့နေရာမှာအစားထိုးမဲ့ကစားမတယောက်ကိုသူတို့မခေါ်ခဲ့ဘူး Aston Villa ရဲ့ကစားမဟောင်းဖြစ်တဲ့သူတို့ကိုယ်တိုင်ရောင်းချထားတဲ့ Douglas Luiz ဆိုတဲ့ကစားမကို Man City က Villa ကို15တန်းနဲ့ရောင်းခဲ့တာ2018ခုနှစ်တုန်းကဆိုတော့သူတို့အနေနဲ့အဲ့ကစားမကိုပြန်ဝယ်ခြင်းရင်ပေါင်တန်းအစိတ်လောက်နဲ့ဝယ်လို့ရတယ်ဆိုတော့ဖက် Guardiola ကိုယ်တိုင်ကလည်းစဉ်းစားနေတယ်သူ့ရဲ့ buyback option လို့ခေါ်တဲ့ပြန်ခေါ်လို့ရတဲ့စာချုပ်ကိုအသက်သွင်းဖို့ကိုGuardiola ကစဉ်းစားနေလို့သူကိုယ်တိုင်ကလည်း City မှာပြန်ကစားခြင်းနဲ့လို့ဆိုထားပါတယ် City ကဗိုလ်တူးနေ့မနက်ပိုင်းမှာသူတို့ရဲ့ official Twitter account က disappear ဖြစ်ပြီးတော့ပျောက်သွားတယ်အဲ့မှာ City ရဲ့ Twitter account ကစုစုပေါင်းသူတို့မှာဒီ follower 8.5 million ပေါ့ 8.5 တန်းထိရှိတယ်သူတို့ follower လောက်ထားတာဒါပေမဲ့ account ပြန်ရတဲ့အချိန်နိုင်အပိုင်းခြားနဲ့ account ပြန်ရတဲ့ခါမှာ 1.6 တန်းပဲရှိတော့တယ် follower 9 တန်းလောက်ပျောက်သွားတယ်ဗျာဒါအခုလောလောဆယ်မှာ City ဘက်ကပြန်ပြီးတော့ investigate လုပ်ပြီးတော့ try နေတယ်ဗျာဘလို့ဖြစ်သွားတာလဲဘာကြောင့်ဖြစ်သွားတယ်ဆိုတဲ့အကြောင်းပါဆိုတော့9တန်းပျောက်သွားတယ်ဆိုတော့တော်တော်လေးတော့ရင်ခံဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့ Twitter တို့ YouTube တို့ကဒီ follower အများကြီးရဖို့ခက်တယ်ဗျ
နောက်လီဗာပူးအသင်းကလည်းအယ်လီဆန်ဘက်ကာက6ပတ်တိတိနားရဖို့ရှိတဲ့အခါပခုံးတရရနေတဲ့အတွက်သူ့ရဲ့နေရာမှာအစားထိုးဖို့အတွက်အက်ဒရီယန်တယောက်ပဲရှိတယ်အက်ဒရီယန်ရဲ့ performance ကိုလည်းအားလုံးသိထားပြီးသားအတွက်လီဗာပူးကစတုတ်စီးတီးရဲ့အင်္ဂလန်လက်ရွေးစင်ဂိုးသမားဟောင်းဖြစ်တဲ့ဒီဘတ်လန်ကိုခေါ်ဖို့လုပ်နေတယ်အဲ့ဂိုးသမားကအရင်တုန်းကစောပိုင်းတုန်းကအင်္ဂလန်လက်ရွေးစင်ရဲ့ first choice goalkeeper ဖြစ်တောင်ဖြစ်ခဲ့တယ်ဂျော်ဒန်ဘစ်ဖို့သူ့နေရာကိုမယူခင်ထိနောက်ပိုင်းမှာ injury တွေဖြစ်တယ်စတုတ်တန်းဆင်သွားတဲ့အချိန်ကစပြီးတော့ကစားခွင့်မရတော့ဘဲနဲ့ရုန်းကန်တဲ့အခါဒီဂိုးသမားကိုလီဗာပူးဘက်ကပြန်ခေါ်ခြင်းနဲ့ဒီအယ်လီဆန်ဘက်ကာရဲ့ bucket second choice goalkeeper ဖြစ်သူသုံးဖို့ယာထားပုံရတယ်ယူကရိန်းလက်ရွေးစင်အသင်းဖြစ်တဲ့လက်ရှိနီးပြအန်ဒရီရှက်ဖင်ကိုကသူတို့မှာဂိုးသမားနှစ်ယောက်လုံးကကိုဗစ်ဖြစ်နေတယ်လက်ရှိ first choice goalkeeper ရော second choice goalkeeper နှစ်ယောက်စလုံးကကိုဗစ်ဖြစ်တဲ့အခါ isolate လုပ်နေရတဲ့အတွက်တီးခြားနေထိုင်နေရတဲ့45နှစ်အရွယ်ရှိတဲ့ယူကရိန်းလက်ရွေးစင်ဂိုးသမားဟောင်းကိုပြန်ခေါ်ထားရတယ်အဲ့ဂိုးသမားက Oles Shabkovsky ဆိုတဲ့ဂိုးသမားကြီး45နှစ်ရှိပြီး2016ခုနှစ်တုန်းကလက်ရွေးစင်အသင်းကနေရောကစားမဘွားပါအပီးတိုင်နားသွားတဲ့ Dynamo Kyiv ဂိုးသမားဟောင်း Shevchenko ကအခုဗိုလ်ရူးနဲ့မှာတော့သူတို့ပြင်သစ်နဲ့ခြေစမ်းပွဲကန်ခဲ့တယ်ဒါပေမဲ့ Nation League ပွဲအဖြစ်ဂျာမနီနဲ့ကံမဲ့ပွဲမှာဂိုးသမားလုံးဝမရှိတဲ့ကြောင့်အသက်40နှစ်ရှိတဲ့ယူကရိန်းဂိုးသမားကိုရှက်ချင်းကိုကရွေးချယ်ထားရသည်ဖြစ်တယ်ဒီချိန်ထဲမှာပဲပြင်သစ်မှာဆိုရင်လည်းဒီကစားမတွေတော်တော်များများဖြစ်နေတဲ့လက်ရွေးစင်အသင်းတော်တော်များများမှာလည်း Nation League တွိုင်းထဲမှာကိုဗစ်ဖြစ်နေတဲ့ကစားမတွေအများကြီးရှိတဲ့အခါမှာအခုနိုင်ငံတကာပွဲတွေကစားတဲ့အခါမှာအသင်းကတော်တော်လေးကိုဒိန်ဂျာဖြစ်နေတယ်တောင်အမေရိကတိုက်မှာလည်းလီဗာပူးဆိုရင်သူတို့ရဲ့ဘရာဇီးကစားမတွေတော်တော်များပါဝင်နေဒီမန်ချက်စတာစီးတီးလည်းဒီတိုင်းပဲတောင်အမေရိကကစားမတွေပါဝင်တဲ့အသင်းတွေအတွက်တော်တော်လေးတိုင်ပတ်တယ်ဗျအခုအာဂျင်တီးနားလက်ရွေးစင်အသင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှုမက်ဆီကတော့လက်ရွေးစင်အသင်းဖော်တွေအားလုံးကိုသူကခြေစပွဲသွားကစားဖို့သူတို့ခေါ်တဲ့အခါမှာသူတို့ကစားမတွေကိုတူတူသွားဖို့အတွက်သူ့ရဲ့ private jet နဲ့ offer လုပ်တယ်အဲ့ထက်မှာ Nicolas Otamendi ပါတယ်ဒီဘာလာပါတယ်15ပါတယ်အခုညာပါတယ် Ocampos ပါတယ်မက်ဆီကအခုလောလောဆယ်မှာ6ရောက်လာမှပါတယ်ဗျသူ့ရဲ့ private ပေါ့12တန်းရှိတဲ့ private jet နဲ့ဒီအာဂျင်တီးနားကဘိုလီဗီယာတို့အဂွေဒိုတို့နဲ့ကမ္ဘာဖလားခြေစပွဲတွေကန်ဖို့ရှိတဲ့အခါမှာသူ့ရဲ့ private jet နဲ့ခေါ်သွားမယ်ပြီးပြန်လာမယ်ဗျအဓိကကိုဗစ်ကာလဖြစ်တဲ့ကြောင့် airport တွေကလည်းအရန်ကို limited ဖြစ်နေတဲ့အချိန်မှာမက်ဆီဘက်ကလက်ရွေးစင်အသင်းကကစားမတွေကိုသူ့နီးသူ့ဟန်နဲ့သူကခေါ်သွားပြီးတော့သူတို့ပြန်လာတူတူသွားပေါ့ဗျာမက်ဆီဘက်ကသူ့လေနဲ့ခေါ်သွားမှာသူ့မှာ toilet နှလုံးပါတယ် kitchen တွေပါတယ်အားလုံးတကယ် facility အပြည့်မက်ဆီမှာအားလုံးပေါင်းစုစုပေါင်း16ယောက်ထိလိုက်လို့ရတယ်ဒါအခုလောလောဆယ်မှာမက်ဆီကအဲ့ကစားမတွေကို offer လုပ်တော့အဲ့ကစားမတွေကလိုက်မယ်ဆိုတော့ဒါအပြင်ဒီမာရီယာတို့တခြားအာဂျင်တီးနားလက်ရွေးစင်ကစားမတွေတော်တော်များများလိုက်လာခဲ့မယ်ဆိုတော့10ယောက်ပတ်ဝန်းကျင်တော့သူတို့သွားလောက်တယ်ဒါကတော့ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှုနေတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ